ကျွန်တော်ကတော့ဒွန်းစန္ဒမျိုးဒရောင်းစားတယောက်ပါဟယ်လိုမိတ်ဆွေမိတ်ဆွေကဒွန်းစန္ဒမျိုးဒရောင်းစားတယောက်အားလုံးမင်္ဂလာပါရွှေသူခရနာ ကာရုံးကမြတ်စွာဘုရားရှင်တာဝတိပီဇေတွင်ကြောင်းတော်မှာတရင်တုံးတော်မူစဉ်ကာရုံးကမြတ်စွာဘုရားရှင်ရဲ့တပည့်တော်ကယဟန်မြတ်စွာရှိသည့်အနေနဲ့အချို့သောနုနယ်သည့်တဲ့ပုထုရှင်ယဟန်တော်များဟာမိမိတို့ရဲ့စာသင်ခန်းကျောင်းဆေးစတဲ့ပစ္စည်းလေးပါလက်လာပါများကိုမျှော်လင့်တောင်းတပြီးယဟန်တို့နဲ့မသင့်တော်မအပ်ဆက်တဲ့နိလမြောက်ကိုအသုံးပြုပြီး ဧတံပြောဆိုအလူခံနေသောယဟန်များကိုဆုံးမတော်မူလို၍ယဟန်များကိုစုဝေးစေပြီးမြတ်စွာဘုရားရှင်ကယဟန်များကိုဒီလိုမိန့်တော်မူခဲ့တယ်။ချက်တန်ယဟန်တို့တိလသမารီတိတ်ခါအကျင့်စရဏနဲ့မပြည့်စုံဘဲဒါယကာရာဂမမျာလှူဒါန်းတဲ့ဆွမ်းကိုစားနေရခြင်းဟာရဲတော့တူလောင်တဲ့တန်တွင်မိခဲကိုစားသုံးနေခြင်းနဲ့တူပေတော့ ချက်တန်ရန်တို့ရန်နဲ့ဒါကကြပန်းတတိစသည်ပေးပြီးတော့အလူခံရရှိလာတဲ့ဆွမ်းကိုစားနေရခြင်းဟာလက်တလို့တည်စေတဲ့အစိတ်ကိုစားသုံးနေခြင်းနဲ့တူပေတော့၏ချက်တန်ရန်တို့အနေသနဆတဲ့မအပ်ဆက်တဲ့နည်းနဲ့ရရှိလာတဲ့ဆွမ်းကိုစားနေရခြင်းဟာတရောင်းစားခွက်တဲ့ကတရောင်းစားစားခြင်းကို လူရဲ့စားတော့ခြင်းနဲ့တူလှပြီးတော့ဤဒီလိုနဲ့မြတ်စွာဘုရားရှင်ဟာပုထုရှင်ယဟန်တော်တွေကိုဆုံးမဩဝါဒပေးကာတတ္တဓမ္မဇတ်တော်ကိုဥပမာတာရကပြတော်မူ၍အတိတ်ဇတ်တော်ကိုဒီလိုဆက်ကဟောပြတော်မူခဲ့ပါတော့လေ တခါတော့က ဗာရဏသီပြည်မှာဗြဟ္မရမင်းကြီးထေနံစိုးစံတော်မူစဉ်အခါတုန်းကဂေါတမမြတ်စွာဘုရားရှင်ဟာတရောင်းစားဘုရားမှာဖြစ်ခဲ့ရပါတော့တယ်။တနေ့မှာတော့တရောင်းစားလူလင်ဟာခီးထွက်ဖို့အကြောင်းတစ်ခုပေါ်ပေါက်လာခဲ့ပါတော့တယ်။တရောင်းစားလူလင်ဟာခီးထွက်ဖို့ပြင်ဆင်ရမှာ မိမိသွားမဲ့ခီးတစ်ခုအတိုင်းတာရလုံလောက်တဲ့ရိခါသမင်းတို့ကိုထုတ်လို့သွားခဲ့ပါတော့တယ်။ထိုနည်းတူစွာဗာရဏသီမြို့တော်မှာရှိတဲ့ဥဒိစ္စဘုန်းတော်မျိုးတတ္တဓမ္မအမည်ရှိတတိသားတယောက်ဟာလည်းခီးထွက်ဖို့အကြောင်းတစ်ခုပေါ်ပေါက်လာခဲ့ပါတော့တယ်။တတ္တဓမ္မအမည်ရှိတတိသားဟာ ခီးတစ်ခုထွက်လာရမှာမိမိလက်မှာစားစရာရိတ်ခါမပါလက်ပလာနဲ့ခီးထွက်လို့လာခဲ့ပါတော့တယ်ခီးထွက်လာကြသူတရောင်းစားလူနေနဲ့တတ္တဓမ္မအမည်ရှိတတိသားတို့ဟာလမ်းခုလက်တနေရာမှာတွေ့ဆုံကြပါတော့တယ် ဥဇာဘရမဒရောင်းသားလူလင်ကစတင်ကနှုတ်ဆက်စကားပြောဆိုပါတော့တယ်။အိုမိတ်ဆွေမိတ်ဆွေကိုကြည့်ရတာပစ္စည်းဥစ္စာပြည့်စုံသူတတိယကြွမျိုးရဲကထင်ပါရဲ့။
We saw singing the gale, not that the yaw, look the yaw, not the lubavella. Till when talk about, did that lava be day. Oh, but I miss you. To know her, pardon the neuroga, old is up bona, the chair new uregava. Come on, miss you. Tiara, 1 yaw, 1 da, she lava be day. မေဆွေရဲ့အမိနာမဘယ်လိုရှိပါသလဲတတဓမ္မလို့ခေါ်ပါလေဒါနဲ့မေဆွေရဲ့မျိုးရိုးကဘယ်လိုမျိုးရိုးကဆင့်တက်လာခဲ့တာပါလဲဟိုတတဓမ္မတစ်ထည်သာကျွန်တော်ကတော့ဒွန်းစန္ဒမျိုးရိုးတရောင်းသားတယောက်ပါဘယ်လိုမေဆွေ တွန်းစန္ဒမျိုးရိုးတရောင်းသားတယောက်ဟုတ်ပါတယ်တတဓမ္မတစ်ထည်သာကျွန်တော်ဟာတရောင်းသားတယောက်ပါအဲဒီကမှာတော့ဥဒိသမျိုးရိုးတတဓမ္မတစ်ထည်သာဟာအော်ငါနေတရောင်းသားနဲ့မှလာတွေ့နေရတယ်လို့ဒီတော့ စကားဟဲဟဲပဲပြောဆိုလို့တော့မဖြစ်ပေဘူး။ဒါပေမဲ့လူရခီးတစ်ခုရောက်ဖို့တော့အတူခီးဆက်ရမယ်။ဒါမှလမ်းခီးတစ်ခုမှအန္တရာယ်နဲ့ကြုံခဲ့ရင်အကူအညီရမှာ။ကဲလေကောင်းပါပြီအမောင်တရောင်းသား။ကျွန်တော်လည်းတွေ့ရတယ်ဝမ်းမြောက်ဝမ်းသာရှိလာပါပြီ။ ကောင်းပါပြီတတဓမ္မတထေသာကျွန်တော်တို့လည်းခီးတထောက်အတော်ရောက်လို့ပါပြီနန်းနစ်စာထမင်းစားခြင်းရောက်လို့လာခဲ့ပြီဒီနီးနာကစမ်းကြောင်းလေးမှာကိုယ်လည်းစေကြောတန့်စင်ပြီးထမင်းလက်ဆုပ်စားကြရအောင်အဲဒီကမှာတော့တတဓမ္မတထေသာနဲ့တရောင်းသားတို့ဟာစမ်းကြောင်းတစ်ခုမှာကိုယ်လည်းစေကြောတန့်စင်ကြပါတော့လေ အဲ့ဒီနောက်မှာတော့တရောင်းသားလူလင်ဟာတတဓမ္မတထေသာမိစေမှာသမင်းတို့ရိတ်ကပါမလာဘူးနဲ့တူပါရဲ့ကဲမိစေကျွန်တော်ကသမင်းတို့ရိတ်ကပါလာတယ်ကျွန်တော်တို့ခွဲပေးပါမယ်သမင်းလက်ဆုံးအတူစားကြတာပေါ့ဟိုမစားမစားတော့ပါဘူးကျွန်တော်က ဩဒိစာပုံနာမျိုးတထိတာတင်ကဟိုမစားတော့ပါဘူးအဲ့ဒီခါမှာတော့တတဓမ္မတထိတာဟာတရောင်းသားမျိုးမျိုးနဲ့အစင်တမ်းမတူဘူးဆိုတာတရောင်းသားကြည့်တဲ့သမင်းကိုမစားပဲနေလိုက်ပါတော့တယ်တရောင်းသားလူလင်ဟာပါလာတဲ့သမင်းတို့ကိုတဝက်ခွဲကနတ်နေစာအတွက်ချံကထားပါတော့တယ် နန်းနေသာထမင်းစားပြီးမှာတော့တတဓမ္မတထေသာနဲ့တရောင်းသားတို့ဟာခီးတစ်ခုအတူဆက်ခဲ့ကြပြန်ပါတော့တယ်ခီးဆက်လို့တနေရာခီးအကြံမှာတော့ညနေသာထမင်းစားဖို့အချိန်ဟာရောက်ရှိလို့လာခဲ့ပြန်ပါတော့တယ်အဲ့ဒီခါမှာတော့တတဓမ္မနဲ့တရောင်းသားတို့ဟာအနီးနားရှိစမ်းကြောင်းတစ်ခုမှာရေအတူချိုးကြပြီးတရောင်းသားဟာတဝက်ချန်ထားတဲ့ထမင်းတို့ကို တတဓမ္မကိုမကြွေးတော့ပဲတယောက်တည်းစားပါတော့တယ်အဲဒီခါမှာတော့တတဓမ္မတထေသာဟာတနေ့ကုန်ထမင်းမစားရသေးတာကြောင့်ဒီတစ်ခါတရောင်းစားထမင်းခေါ်ကြည့်ရင်တော့အားရပါးရစားလိုက်အောင်မယ်လို့ဆိုတာထမင်းစားနေတဲ့တရောင်းစားကိုမျှော်ကကြည့်နေပါတော့တယ်သူ့ဝိမလဲတရောင်းစားလူလင်ဟာတတဓမ္မကိုမကြွေးတော့ပဲ တယောက်တည်းဆက်ခါစနေပါတော့တယ်။ဆာလမုတ်တိန်နေတဲ့တတဓမ္မတတိသာဟာသမင်းခေါ်မကြည့်တဲ့တရောင်းစားကိုစိတ်ထဲမှာဒေါသတွေအကြီးကြီးဖြစ်ပြီးတော့တရောင်းစားလူလင်ကိုရိုက်နှက်ပုတ်ခတ်ပြီးတော့တရောင်းစားလူလင်စီကသမင်းကိုလူကစားပါတော့တယ်။ဆာလမုတ်တိန်နေတဲ့တတဓမ္မတတိသာဟာဒီတစ်ခါမှာတော့ဥဒိစ္စပုံနာမျိုး
ascend them to the Taranza Surago, maybe Taranza Sajin Tamengu, Yin Yi Shei, Aya Baya, Sala Barode. The Dadama Dreda, Tamizalo, Gimaro. Malo, Oliza Bona Nuha, Donza Namu, Taranza Sajin Tamengu, Yin Yi Shei, Sami Lejin, Husoga. Now that Jesus, Yabi, Letuga, Bianle, and Chavarone. Sajan Yane Edu, Timiava, and Chavarone. Eri no Maro, the Dadama, the Hidaha, Sedia Yabi, Donatebu, Tubi, Dason, Baga, Naso Maro, Donatemave, Gueno, Nesa. Okay, Tilone, Mesa Yasinha, Madon Nilam Yane, Yasila, Sangu, Sania Jinha, Drowza Sergeant Tamingu, Luyaka, Sani Jinne, Dubi de Lu, Pajin Saranane, Mabizome, Madon Nilam Yane, San Dingan Chongsi, Luca Nijare, Utuzin Yamiago, Tata Dama Zadogu, Hojaga, So Mado. Yes, I've yashing yet. They are also my rope. Yano, yaha. Put dab and hand up. Silly, old man. Okay, Salami Aro, Lobby. The Salami will not help you. Mimi Runine, the beating of Buddha, the cookie, Yashi Bugger, if you. She took a Rana Chanaki, Sakai Little Nikke Piva. All in the Chamma, Chamma Chamma. Now Lima, Yanle Piro, so in